没的。当我嘛，我你啊，难你些啊，爱你。အဲ့လိုသိမနာတော့ဘာမှနေပူနေတယ်ဒီဘက်မှာတော့မိုးတွေရွာပြီးမိုးပုံခုတော့ထိတ်တို့ကဒါနန်လေစိတ်ကနေဘာနာဟေးသွားတဲ့လမ်းပေါ်မှာရှိတဲ့သူတို့ local အစားများတဲ့ဒါနန်ခောက်ဆွဲစာသွားဆောင်ပါအခုတွားဆောင်မဲ့ခောက်ဆွဲကအရင်တော့သိနေကြ Vietnam ကဖိုခောက်ဆွဲနဲ့မတူပါဘူးသူတို့ရောက်တော့ Vietnam coffee ဆိုပြီးမှာလိုက်တယ်ပေါ့နော်ဒီက Vietnam coffee တော်တော်များများက concentrate တဲ့ပေါ့နော်ရေနည်းနည်းပဲပါတယ်ပြစ်ပြစ်လေးနဲ့တောက်ပါတယ်အရင်လည်းကောင်းတယ်အရင်လည်းပြည့်တယ်ခုဒီနောက်မှနိုင်ဒီမှာလာတော့ဖြစ်တော့လေလို့ဘာနာဟေးဘော်ကဟိုတယ်ကိုရောက်ပါပြီဒီပါဦးအဲကုန်းမရှိဘူးပန်ကန်နဲ့ပဲအေးနေတာပေါ့နော်အဲကုန်းနေမဖွင့်ထားဘူးလားမသိဘူးအဲကုန်းတော့ရှိရမဖွင့်ထားဘူးဒီခုန ground floor မှာအဲ့ဒါဘယ်သူမှမရှိနေရ first floor ကို check in လုပ်ဖို့တက်ရတယ်လေးစေးကြီးရောက်သွားတဲ့အတိုင်းပဲဟိုတယ်ကကြည်အောင်စောင့်နေရကြည်အောင်အပေါ်မှာလည်းအဲကုန်းဖွင့်ထားပါဘူးပူလောင်ပြုတ်ပြီးအိုက်နေရပါပဲခုတော့ပြင်းလေးထွက်ချင်တယ်ပြင်မှာမိုးတွေရွာပြီးတော့အခိုးငွေတွေနဲ့အရန်ကိုလှရွာကျုံတန်းစီနေကြတာကေဘကာစီဘိုစတေးရှင်းနေမှာဆိုမရမိုင်းနေဟဲ့အစထင်တာတော့လေတောင်မုံကေဘနဲ့ဒီတိုင်းတက်ရတယ်ပေါ့နော်အဲ့လိုတကြောင်အသွားပြန်မဲ့ထင်တယ်တကယ်မဟုတ်သူကတောင်ပေါ်မှာနေရအနှံ့နေရှိတာအဲ့နေရအနှံ့နေပေါ်မှာကိုကတနေရာနဲ့တနေရာသွားခြင်းသူကကေဘယ်လမ်းကြောင်းနေဆွဲတာဒီမှာကေဘယ်လမ်းကြောင်းကြိုက်တဲ့လမ်းကြောင်းကိုကစီးလို့ရတယ်ပေါ့နော်ဒီဟိုတယ်ကဒီမှာ French Village ထဲမှာပေါ့နော်အခန်းက33ဆိုအဲ့ကိုကေဘယ်ကနေတော့ဒီလိုဒီတက်လေးကိုပြလိုက်တာလည်းရပါဘူးဒီပဲအတော့ပြန်နံပါတ်တွေလည်းထည့်ပြီးဝတ်ထားသေးတယ်။တော့တောင်ကြီးကြရောက်တာစိတ်အဆူပြီးတော့ဒီတိန်တွေကအဲ့အငွေ့တွေကမိုးရွာပြီးတော့ကြတော့ဒီတော်ပေါ့နော်တစ်ပင်နေကြားတွေကနေပြီးတော့အောင်ကြားတွေကနေထွက်လာတာကွာအဲ့မှာအငွေ့တွေထွက်နေစပြီးထွက်လာ
Universal Studio ရဲ့ရောက်နေတယ်လို့ခံစားရတယ်။ ship နဲ့ပဲပြင်သွားတာ။ဒီက French ကိုရောက်သွားတဲ့ feeling ခံစားနေရအောင်လို့ပြင်ပြီးသွားတယ်။ဒါတော့ထိတ်တို့ဟိုတယ်အခန်းရှိရမြင်ကွင်းကြီးပေါ့နော်။ဒါဟိုတယ်ရဲ့ lobby မှာဝန်ထမ်းမရှိဘူး။နောက်တက်ဆောင်မှာပဲရှိတယ်။ထိတ်တို့အခန်းကိုလိုက်ပို့တယ်။အရန်စိတ်မီချမ်းတယ်။ဘာလို့လဲမြင်ညီတဲ့လိုပုံစံလေးပဲအောက်ကိုဆင်းရတယ်။ Thank you တို့စပွဲရှိတယ်။အိတ်ကူလာလို့ရှိတယ်။ရင်းရှိမယ်။ထိုင်တော့ French Village ရဲ့လေကောင်တဲ့လောက်ကိုရောက်တာပေါ့နော်။ Hotel lobby ရောက်ရင် check in လုပ်တာတော့အောက်မှာ check in လုပ်ရမှာဒီလိုနဲ့တက်လာတာပေါ့နော်။အဲ့ဒါဒီ Village ထဲမှာတဲတာဆိုတော့ဒီလိုကူအိတ်ကြီးလေးရင်ပို့ချိုးပြီးတော့မှကြိုက်တဲ့စီပြင်ထွက်ပြီးတော့တပုံရိုက်ပါတာပေါ့။ Hot Mud in Vietnam. Hot Mud Castle. Mana men? ခုတော့9နိုင်ခွဲသွားပြီပေါ့နော်9နိုင်ခွဲဆိုတော့ခုဒီပေါ်မှာအပြင်ကနေလာလဲလူတော်တော်လေးနေသွားတွေ့ရရှင်းသွားပြီပေါ့နော်ဆိုင်တွေတချို့လည်းပိတ်ကုန်ပြီဒါပေမဲ့ထိပ်ရဒီထဲမှာတဲရဆိုတော့တော်တော်လေးအဆင်ပြေတာလူရှင်းတဲ့အချိန်မှာခုရိုက်တဲ့ချင်တဲ့ညလူရှင်းနေတက်ပေါ်ရတော့ကောင်းတော့ပေါ့ဒီမနေ့အစိုးရဆိုလဲအဓိကအဲ့ Golden Bridge ပေါ့နော်လက်ပုံအဲ့ဆော့စီစီဘယ်မှမရောက်ခင် tourist attraction တွေဆိုတော့ဘူးမအောင်ရင်စိုးရသွားလို့ရအောင်အဲ့ကြောင့်လို့ဒီမှာတဲရတရက်တော့တဲရဖို့ပြောစီကြောက်ပါစို့အောက်မှာတော့အသေးဘူးပါကာနန်းမှာတော့အခုဒီဘာနာဟေးရဲ့ဒီတောင်ပေါ်လဲရောက်အောင်လက်တရားခဲရလက်ဆက်မာအလုံးလုံးတဲ့လူတွေထိုင်းနေတော်တော်များတယ်ထိုင်းအလန်နေတာထိုင်းစကားတွေပြောဒီ French Village ထဲမှာဘာစားမလဲဆိုပြီးထိလို့ရှာရင်းနဲ့နောက်ဆုံးဒီတစ်ခုပဲရှိရပါတော့ညကိုစားတော့ဆိုင်အကြီးကြီးလူတိုင်းလဲဒီမှာတဲလူတိုင်းလဲဒီမှာပဲစားကြနေတူပါတယ်စားတော့တွေကတော့စုံနေတင်နေစားတွေလည်းအရန်ကောင်းတယ်လက်ဆက်တယ်ပေါ့နော်တိတ်နေဖြတ်သွားတွေ့တာဘတ်ဆေးပေါ်နေတကယ်ထိတို့ကဒီမှာတဲတော့မနေ့စောစော6နိုင်ဆိုဆက်သွားလို့ရပြီပေါ့နော်ဒီ pop mat နေရာနေပြီးတော့အဲရုပ်ဟိုစီရမယ်ကေဘယ်စီပြောကြတော့သွားမှာဒါဒီပေါ်မှာတဲတဲ့ဟိုတယ်တဲတဲ့လူတွေအတွက်ပဲဒီတက်ဖွင့်ပေးထားပါပေါ့နော်မနေ့6နိုင်စောက်ဖွင့်တယ်အပြင်ကလူတွေအတွက်ကမနေ့8ခွဲကျမှစောက်တယ်ထိတို့မနက်ကစောစောမထားတော့လေအရန်ကိုအိတ်နေကြဒီတီးတန့်ထိတို့အတွက်ဖွင့်ပေးထားတယ်ဒီအပေါ်မှာဟိုတယ်မှာပဲတဲတဲ့လူတွေအတွက်ဖွင့်ထားတဲ့အချိန်ကိုမမီလိုက်ပေါ့နော်ထိရောက်တော့9နာရီ10မိနစ်ဆိုတော့ဒီမနေ့9နာရီ9မိနစ်ဟာလည်းမမီလိုက်ဆိုတော့ဒီ9နာရီ30လူတကာအတွက်ဖွင့်တဲ့အချိန်ပေါ့9နာရီ30မိနစ်ကနေညနေဒီဖွင့်တာပေါ့နော်အဲ့လူတကာဖွင့်တဲ့အချိန်ကြောင်ထိတို့စောင့်နေပါတယ်9နာရီ30ချိန်တကယ်မနေ့သွားနိုင်ပိုကောင်းတယ်လူဘယ်သူမှမရှိသေးဘူးဒါကိုရီတို့တီးတန့် activity လေးဆိုတော့တိန်နေဖြတ်သွားပါပြီတိန်နေထိတ်ဆုံးပါထိတ်ဆုံးဝင်ပါဒီမှာဆက်ယူ
တွေကိုတောက်တာလေးရဲ့ဒီလိုအကွင့်မှာရဲ့မှာကောင်းတယ်အခုဒါထိတ်လို့မနေ့ဆောရောက်နေရပါတော့မနေ့ဆောချိန်ဆိုပြီးနည်းနည်းနေဒီအပေါ်ခေါ်တယ်မှာတဲရဆိုရင်6နိုင်လောက်နိုင်ဘူးကတော့ပြင်တိတ်နေဖြတ်သွားတာဒီဘိုးနဲ့အောင်ပါဘူးမနေ့6နိုင်နေ9နိုင်သွားနိုင်ပို့ပြောပြပါလေĐúng rồi. Chưa. Number 2 မှာပဲပထမကမ္ဘာစစ်ပြီး1919ခုနှစ်မှာဒီ France တွေကဘာနာဟေးပေါ်မှာစဆောက်ခဲ့တယ်။နောက်ပိုင်းမှာတစ်ခုပြီးတစ်ခု buildings တွေတိုးပြီးတော့ service တွေတိုးပြီးတော့သူတို့အကြီးကြီးဖြစ်လာတာပေါ့နော်။လက်စာတော့စုံနေရပါပဲ။ဆိုရင်ရကောင်းပါလေ။ကြည့်ပါဦးလူတွေအပြစ်လိုက်ပြီးနဲ့အများကြီးရွတ်ဆက်တယ်ဟုတ်လားဆက်ချတယ်ဒါတော့ထိတ်တို့ Golden Base ကို second time ပါကြည့်လိုက်ပါအခု9နာရီခွဲပြီဆိုတော့လူကအဲ့လိုမျိုးတော့ကြည့်ပါအရန်ကိုရှုပ်နေပါပြီနည်းနည်းတော့လူကြီးမဟုတ်ဘူးကြည့်ပါလက်တောင်နေရတယ်ကလေးနဲ့ပေးတယ်အဲ့ဒီထားခဲ့ပြီးတော့ပြန်လည်မှာပေါ့နော်ကိုရီလိုပဲနေမှာသူများရဲ့တပုံဒီမှာတပုံအဲ့လိုလေးဒီမှာတပုံထားခဲ့ကြတယ်ဒီရပလာသာဆိုပြီးတော့ဒီရဖွဲ့အကြီးရင်နဲ့တောင်းကြပါလေI
VNM သားလေး Oh, you made it. Jenny. Chào mà vi. Chào lại phụ vị đấy. Đấy là để cho Myanmar luôn, bây Myanmar luôn mình là ba, bây giờ là xe xe Myanmar luôn bây giờ là mấy vậy? ခု VNM episode 2ပြီးတော့နောက်ထပ် VNM videos တွေထပ်ပြီးလောင်းအောင်မလို့ထည့်ရဲ့ channel လေးကို like and subscribe လုပ်ထားပြီเนาะ See you next video bye bye